အားလုံးပဲ မင်္ဂလာပါ အခု video လေးရကြတော့ ပထမ video ကို နည်းနည်းလေး ပြင်ဆင်ခြင်းနဲ့ အတွက်ကြောင့် မလို့ ဒီ video လေးကို ထပ်ပြီး လုပ်ပေးခြင်း ဖြစ်ပါတယ် အဲ့ဒါဘာလဲဆိုတော့ ကျွန်တော် ပထမ video လေး တစ်ချက် ကြည့်လိုက်အောင် ကြည့်လိုက်မယ်ဆိုရင် ဒီမှာ ကျွန်တော်တို့ အခု ဒီမှာ နော် နှိပ်လိုက်တယ် နှိပ်လိုက်တဲ့ အချိန်မှာ ကျွန်တော်တို့ star နဲ့ လဲနေတယ် main နဲ့ star နဲ့ ကပ်ပြီး လဲနေတယ် အဲ့ဒါ to data ပြောင်းတဲ့ အချိန် ကြည့်မယ် နော် timer change တဲ့ အချိန်မှာ သူ data ပြောင်းလိုက်မယ် အဲပြောင်းလိုက်ပြီ နော် data ပြောင်းတဲ့ အချိန်မှာ ဒီမှာ main နဲ့ data နဲ့ ကတ်တာ ဒါပေမဲ့ model လေး ရက် သွားရ အမှန်တကယ်ဆိုရင် ဒါကကျတော့ ဘာရဲ့ error လဲ ဆိုတော့ သူရဲ့ simulation ရဲ့ error ဖြစ်တာ ပေါ့ နော် အမှန်တကယ်ဆိုရင် ခုနက ကျွန်တော် ပထမ ဟိုလဲ ပြောပြတဲ့ လိုမျိုး လိုမျိုး selector data ပေါင်းတာပဲ ကျွန်တော် အခု ဒီလို set ပေးတဲ့ အတွက်ကြောင့် model အဲ့ simulation မှာ အလုံးမလုံးဘူး ဖြစ်နေတယ် ပေါ့ နော် အဲ့အတွက် ကျွန်တော် ပြန်ပြီးတော့ပြင်ပေးမယ် ဘယ်လို ဆက်ပြင်မလဲ ဆိုတော့ ဒီလိုမျိုး လိုမျိုးလေး ဆက်ပြင်မယ် လိုမျိုး ဆက်ပြင်မယ် ပြီးရင် ဆက်ပေးလိုက်မှာ Okay အဲ့ဆိုရင်တော့ diagram လေးကိုက simulation ကိုတစ်ချက်သွားကြည့်မယ်နော် line 1 ကဘယ်မှာဝင်ရမလဲဆိုရင် u1 နဲ့ w2 ကိုသွားမယ် အခုကျွန်တော်ဒါပြန်ပြင်ထားတဲ့ဟာပါ line 1 ဒီမှာ u1 နဲ့အခုကျွန်တော်ဘယ်ကိုပြန်ပြောင်းပေးထားလဲဆိုရင် w2 ကိုပြန်ပြောင်းပေးထားတယ် သူကဒီလိုမျိုး connection ဝင်မှဒါသူကလဲပတ်ပေးမဲ့ပုံစံရှိတယ် ဒါကြောင့်မလို့နော် ခုနပုံလေးကိုပြန်ပြင်ပြီးတော့ simulation တစ်ချက်ပြန်လုပ်ပြမလို့ ဒီ video လေးကို ပြီးလို့ချင်း ဖြစ်ပါတယ် အဲ့ဆိုရင် line 2 က v2 နဲ့ line 2 က v1 နဲ့ u2 line 2 ဒီ v1 နဲ့ u2 နော် okay ပြီးတော့ နောက်တစ်ခုကကျတော့ ဒီမှာဆိုရင် line 3 ဒီ w1 နဲ့ v2 line 3 ဒီ w1 နဲ့ v2 Okay, as you know, that was simulation the chip channel Gmail. Hope you know, doesn't 3 bull MCB for me, be 1 bull MCB for me, be install me lame, stun name, pan lame as we main a stun a little me, moda lane. No, that will lay, but I'm a video manual. The little delighted data mom lives on the level. I'm going to get you know, a blue success, data my lame up to the simulation. ねねかやんるのを勉強してみたいဖြစ်ပါတယ်。ကတ်သွားပြီ။ Okay, မှာဆိုရင် data မှာ select နေပြီနော်။ဒါလေးပဲ။ဒါလေးကိုပြန်ပြောင်းပေးပြီးတော့အမှားနည်းနည်းလေးပြန်ပြင်ပေးရဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။